Alo em mình là bác à, tiếng mà cho nó thì photo slide thì photo đâu để sạch nó để sạch thì là có giảm nào ai photo slide rồi cho nó mà carousel được khó đó ai rồi carousel đi đảo mỏ nào ok em làm việc mà cho nó đó rồi mà cho nó connection pay đây mình nào là siêu này đúng không ok anh có sạch đó thì anh ví con đây nó bà đây à nó đang là cho con này là đại ni vật nào thả cái đó con này là gì mà pin cho nó rú rồ rú mà đủ ok con này là gì mà nó đâu mà cả phụ nữ slide show slide to này đâu mà nó à đâu có ba đồng nó phải mang không đủ rồi cô lấy cả carousel rồi thì ao u là gì carousel rồi cô lấy đi đủ nó ra đi của TIP này 20 MB đó COU SV Carousel Plus đi đúng không ai ông mà chúng nó bảo đúng rồi Carousel in nó sẽ đi đúng không đó COU SV Carousel INNIA in nó sẽ đi đúng không Carousel in nó khi tôi anh nó không được cũng đủ để check Carousel ID đó COU SV Carousel idea image image khu trên ví dụ như carousel item to khu gì nhé chúng ta ấn thả vô đồ này ok chúng ta đi hiện giống tab bông đi thay lại đâu tab bông là tab bông thay best dot tem rồi đó nó 81 dot jpg contrast này này mà ta xong đặt tab bông nhà rồi vậy đó nó chỉ à open browse ờ ပေါ်လို့ရတာတော့မပေါ်လာဘူး။ရပြဿနာမရှိဘူး။ကျွန်တော်အဲ့ဒါခဏမိတ်ထားလိုက်။ဒါတက်ပုံ။ image တပုံညံရအောင် carousel item တော့အောက်မှာဖြစ်တဲ့တော့ဒီကနေဒီကူးလိုက်မယ်။ကျွန်တော်ဒီမှာအဲ slide 3ပုံပေါ့ဗျာ။အဲ81ပြမယ်ပြီးရင်2ပြမယ်3ပြမယ်အဲ့လိုတွားချင်တာဖြစ်တဲ့တော့ကျွန်တော်3ပုံထည့်လိုက်တယ်။ပြီးရင် 82 83ဒီ image နာမည်လေးတွေကိုပုံနဲ့ကိုตุมาหมองเนาะจ้ะโอเค81 2 3บ่ prefer หลุดเด้บ่มาทูยามบ่มีบ่ฮู้ตะซื่อตรงอ่ะดี3หมองมาเด้อตะคู่ก็ไปยาเด้อ edit the club ดิ PBM contrast name เด้ดีตะคาတော့ปอลาเลยนะโอเคจะเราส่งดีอ่ะsorryဒီမှာဘာလို့တင်းလဲဆိုတော့အခုမတော်ဘောနော်ဒီပုံလေးရတော့ပေါ်လာမတော်ကာရိုဆယ်တိုင်းကိုနေနာဒီအပေါ်မှာကာရိုဆယ်အနောက်မှာ data write ရှင်ဒါ java script ပဲနော် data write ကာရိုဆယ်ဒီညမှာဒါအလုပ်လေးကမှတ်ထားတော့ java script ကလာတဲ့ဟာလေသူဟိုဟာဖန်ထားတာ data write ကိုကာရိုဆယ်လို့ကျွန်တော်ပေးထားခဲ့တယ် control name နောက်တစ်ခါပြန် run ကြည့်အောင်哦တပုံပြောင်းသွားပြီเนาะပြောတင်တာမိတ်ဆွေတို့အဲ slide ကြီးကအခုလိုမျိုးတပုံမျိုးပြောင်းအခုကတော့ slide သွားနေလို့မခံစားဘူးဗောအဲ့ပြဿနာကိုရှင်းဖို့တော့ကတော့မပါလို့မယ်ဆိုတော့ image ဒီမှာဟောဗျာ image ဒီမှာ class ခုပေးတိုင်း image ဒီနောက်မှာ cursor တစ်ချက်ချမယ် control ကိုင်းလိုက်ပြီးတော့ image အနောက်မှာ cursor တစ်ချက်ချမယ်တစ်ချက်ချမယ် class ကို w100 လို့ပေးလိုက်မယ် w100 ဆိုတော့ width ကိုဒီ container ရှိတဲ့ width အပြည့်အတိုင်းယူမယ် width 100ယူမယ်လို့ပြောရတယ်နော်ချက်ပြန်ကြည့်အောင် okay width တွေကတော့အဆင်ပြေသွားနေတယ်မခဏလေးစောင့်ကြည့်လိုက်哦 width ကတော့အဆင်ပြေသွားပြီ height ဘက်က h နဲ့ပေးလို့ရတယ်ဒါပေမဲ့ h ကနည်းနည်းပြဿနာတစ်ခါကြာရှာတတ်တော့ကျွန်တော် manual သွားနေ manualမင်းတို့ဆိုကျွန်တော် CSS ကနေပဲသူ့လန်ထင်းနိုင်မယ်နော် image height ကို CSS ကနေလန်ထင်းနိုင်မယ်နော် img ကို height ကိုဘယ်လောက်ပြီးမလဲကျွန်တော် 300 pixel လောက်ပေးလိုက်မယ် contrast name နည်းနည်းတေးတယ်နော် 300 pixel ကျတော့တေးတယ်ဆိုတော့ကျွန်တော် 500 pixel လောက်ပေးလိုက်မယ်တ
တကယ်တမ်းမှာတော့ကျွန်တော်တကယ်လုံးလုံးတဲ့ခါကြောင့်လည်းဒီကျွန်တော်ဒီဇိုင်နာတွေဒီဇိုင်နာတွေအားလုံးပြင်ထားပြီးသားပြန်တော့ဒီဓာတ်ပုံကိုဝင်နေဟိုက်နေအောင်ဒီမှာ coating လာပေးကြမလို့အောင်ပြင်ထားပြီးသားအခုဆိုဒါ slide show လေးတွားနေတာကိုမဆူလို့တွေးရတယ်ဒါအဲဒါ basic slide ဖြစ်တဲ့အတွက်ဟို smooth dot ဖြစ်မှာမဟုတ်ဘူးပေါ့နော်ဒီနေရာမှာတော့ smooth တော့မဖြစ်ဘူးမလှဘူးပေါ့တဖြည်းချင်းနဲ့ဒီမှာဟိုကျွန်တော်ဒီ next day prep တွေတွားတဲ့ပုံလေးဒီအောက်ကနေပြီးတော့တဆင်ချင်းခလုတ်လေးနှိပ်ပြီးတွားတဲ့ပုံလေးကျွန်တော်ထည့်သွားမယ်ဒါတလို့အခုမှတော့ဒီကျွန်တော်ဒီသင်္ကန်းစာလေးမှာတော့တဖြည်းဖြည်းချင်းတိုးသွားမှာနော် okay ဒါလေးကိုပဲအဆင်ပြေအောင်တိုက်တော့ကြည့်ကျွန်တော်တစ်ခေါက်ပြန်ရှင်းမယ်နော် Carousel ဆိုတဲ့ club ရှိရမယ်အဲ့ club ထဲမှာ Carousel Inner ဆိုတာရှိမယ်ဟုတ်လားပြီးရင်အဲ့ထဲမှာဓာတ်ပုံ3ပုံပါမယ်အဲ့ဓာတ်ပုံ3ပုံဓာတ်ပုံ2ပုံချင်းအဲ့ဒါကို Carousel Item Set class လေးနဲ့အုပ်ထားရမယ်ပြီးတော့ဆက်ဆက်ချင်းမှာအဲ refresh လောက်တော့ချင်းမှာပေါ်စီချင်တဲ့ပုံကို update ပေးထားအခုက18ကျွန်တော် refresh လုပ်ပြရမယ်နော်ညော refresh လုပ်ချင်းမှာဒီကောင်ပန်းစီပုံတွေပေါ်နေနော် edit ပေးထားလို့အဲ့တော့ကျွန်တော်ကဒီကောင် edit မပေးတော့ဒီနောက်ကကောင်ကနေအဲအလေးကောင်ကနေကျွန်တော် edit ပေးပြမယ်နော်ဒီကနေ edit ပေးလိုက်မယ်အဲ့ဒါဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ဒုတိယပုံကနေပြီးကျွန်တော်စလာလိုက်မယ်ဟာလား okay ဒီကနေစပြီးသားအဲ့တော့ကျွန်တော်ပြောချင်တဲ့အချက်က edit ပေးထားတဲ့ပုံကနေစပြီးသားလို့ပြောတာအဲဒီလောက်သေးပဲစပြီးသေးတာကြည့်ကြပါအောင်ကျွန်တော် slider လေးကို